မင်္ဂလာပါခင်ဗျာဒီတစ်ခါကျွန်တော်တို့မြန်မာနိုင်ငံမှာတွားနေတဲ့ဒီငင်းချမ်းရေးဖြစ်စဉ်တွေရောဒီလူတော်နိုင်ငံရေးတွေရောပေါ့နော်အမျိုးသမီးပါဝင်မှုတွေအခြေအနေဘယ်လိုမျိုးရှိနေလဲဒီအမျိုးသမီးတွေကဘယ်လိုမျိုးစိန်ခေါ်မှုတွေရှိနေလဲဆိုတဲ့အကြောင်းအရာကိုကျွန်တော်တို့ဆွေးနွေးသုံးသပ်ပြောသွားမှာဖြစ်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ကျွန်တော်ဟိုမေးချင်တာပေါ့နော်ဆိုတော့လဲပေးချင်တာကျွန်တော်တို့ဒီ2020ရွက်ောက်ပွဲမှာကိုစရေလောင်းနေတဲ့ဝင်ရောက်ရွေးခံမဲ့ဟိုအမှန်လေးပေါ့နော်ဆိုတော့ဟိုပထမဆုံးတွေ့ကြုံရတဲ့စင်ခုံမှုတွေဘယ်လိုမျိုးရှိနေလဲဆိုတာနည်းနည်းပြောပြပါအောင်ခင်ဗျာဟုတ်ကဲ့ပါရှင်ကျမနာမည်နိုင်ရမင်းပါကျမကလက်ရှိရှမ်းတိုင်းတိုင်းမြောက်ဒီမိုကရေစီအဖွဲ့ရှောင်းတောင်ကြီးမြို့နယ်ရဲ့အတွင်းရေးမှူးတဦးဖြစ်ပါတယ်နောက်ပြီးတော့အခု2020အထွေထွေပါတီဆောင်ရွေးကောက်ပွဲမှာလည်းကျမကတောင်ကြီးမြို့နယ်ပြည်နယ်လွတ်တော်မဲဆလာနံပါတ်1ကနေဝင်ရောက်ရှင်းပြရွေးခန့်တော်မှာဖြစ်ပါတယ်ရှင်လက်ရှိကျမဒီမဲဆက်စီရင်သွားတဲ့ရှင်မှာပေါ့နော်အထူးကြုံတွေ့ရတဲ့အခက်အခဲကတော့အကုန်လုံးကြုံတွေ့နေရတဲ့နီးတူပါပဲတခြားကိုယ်စားလှယ်လောင်းနေတဲ့အတူတူပဲပေါ့နော်ကျမတို့ဒီ COVID-19 ကပ်ရောဂါဆိုပြီးကြောင့်မို့ကျမတို့အရင်နှုံးကားလိုမျိုးကျမတို့မဲဆက်စီရင်ရင်းဒီကကောင်းမွန်ဆင်းလို့မရဘူးလူစုလူဝေးလောကအခက်ခဲရှိတယ်တကယ်လို့ကျွန်တော်လူဦးစုလူဝေးကကျွန်တော်တတ်မှတ်ချက်ပေါ့နော်ဒီကျမရေးရင်းနဲ့အားစားမှုရထနာထုတ်ပြန်ချတဲ့စီးနီးစီကတ်နေဥပဒေတွေနောက်ပြီးတော့မှကျွန်တော်တို့ဒီရွေးကောက်ပွဲကော်မရှင်ထုတ်ပြန်ထားတဲ့စီးနီးစီကတ်နေအပြင်ပေါ့နော်ကျွန်တော်တို့လိုက်နိုင်ရမယ်ဒီကိုယ်စားလှယ်လောင်းနေတဲ့ချုပ်ဝက်ပေါ့အဲ့လိုမျိုးတွေရောကျွန်တော်ကလောက်ရတဲ့အတွက်ကြောင့်ပေါ့နော်တခါကျကျွန်တော်တို့မှာဘာအောင်ရမ်းခြင်းနေနောက်ပြီးတော့မှဒီကျွန်တော်တို့ message ရင်းသွားတဲ့အချိန်မှာလူစုလူဝေးက90လို့သတ်မှတ်ထားပေမဲ့ကျွန်တော်တို့ဆိုမှ100ဖြစ်သွားတာမျိုးရှိမယ်100ဖြစ်သွားတာမျိုးရှိမယ်အဲ့လိုမျိုးရှိနေဆိုကျွန်တော်တို့က90လို့ပဲခွင့်ပြုထားတဲ့အတွက်ကြောင့်မို့ကျွန်တော်တို့မှာအဲ့တနေရာထဲမှာပဲဟိုမှာကျွန်တော်ကတစ်ကြိမ်နှစ်ကြိမ်သုံးကြိမ်အဲ့လိုမျိုးထိပြောပြန်ပြီးတော့မှဒီကိစ္စရောပဲဒီအကြောင်းရောပဲပြန်ပြီးဆွေးနွေးရတာမျိုးရှိတယ်အဲ့တော့ကြောင့်မို့အချိန်ကပို့ပြီးတော့မှကြာတယ်ပေါ့နော်အဲ့တော့ကျွန်တော်တို့မှာဒီကျွန်မရဲ့ message လာနေမှာဆိုလို့ပို့ပြီးတော့မှကြဲတယ်ရက်ကြီးလည်းများတယ်အဲ့လိုမျိုးနေရာမျိုးတွေအတွက်ကြတော့ကျွန်တော်အချိန်ပေးရတာပို့ပြီးတော့မှများတဲ့အတွက်ကြောင့်မို့ပေါ့နော်ဟမ်အချိန်အခက်ခဲတော့ဖြစ်ပါလေရှင်တနေ့အရာကတော့ကျွန်တော်တို့ဒီတောင်ကြီးမြို့နယ်အလုံးမှုဆောင်နေရဲ့နောက်ပြီးတော့မှကျွန်မရဲ့ volunteer တွေရဲ့နောက်ပြီးကျွန်မရဲ့ဒီကျွန်မကကူညီပတ်မိုးပြီးရဲ့ senior တွေလည်းရှိတဲ့အတွက်ကြောင့်မို့ဒီမဲဆွေစီရင်ရေးလုပ်တဲ့အချိန်မှာအခက်ခဲအများကြီးတော့မရှိဘူးနောက်တစ်ခုကတော့နောက်တစ်ခုအနေနဲ့ဆိုတော့ကျွန်မစီမှာဒီ language barriers လို့ခေါ်မယ်ကျွန်မစီမှာကျွန်မကရှမ်းမာလာစကားကိုတက်ကြွမှုနားလည်မှုပါပေါ့နော်အားနေပါလေရှင်အဲ့တော့ကြောင့်မို့ဘာပဲပြောပေါ့နော်ကျွန်မရှမ်းသာတမ်းဒီမိုကရေစီအဖွဲ့ချုပ်ရဲ့အဓိကအမှားခံပြည်တက်တွေကဘလောက်ပဲကျွန်တော်တို့ပြည်နယ်ကိုအရှိခံနေပြောပြောမူဝါဒကိုအရှိခံနေပြောပြောကျွန်တော်တို့အဓိကအားပေးနေတဲ့ပြည်တက်တွေဒီထောက်ခံတဲ့ဒူတွေကတော့ရှမ်းတိုင်းတိုင်းများဖြစ်ပါတယ်ရှမ်းလူမျိုးစုတွေဖြစ်တဲ့အတွက်ကြောင့်မို့ကျွန်မကရှမ်းစဖာစကားကိုမတက်ကြွတဲ့အချိန်မှာပေါ့နော်ကျွန်တော်တို့အရှိရှင်ပြောဆိုဆက်ဆံရတဲ့အချိန်မှာဒီရင်းနှီးနှီးပြောဆိုဆက်ဆံလို့မရဘူးပေါ့နော်စကားတွေကြီးကျွန်တော်တို့မပေါ့ဘူးပေါ့ဒူနဲ့ကုန်တဲ့အခြေအနေမှာစကားပြောရအခက်ခဲရှိပါတယ်နောက်တစ်ခုအနေနဲ့ဆိုရင်ကျွန်မဒီဝင်ရောက်ရှမ်းပြအရေးခံတဲ့နေမြေမှာဆိုရင်ကျွန်တော်တို့တခြားတိုင်းရင်းသားဒီလေရှိသေးတယ်ကျွန်တော်တို့ဥမာပအိုးတို့ဓနုတို့အင်းတို့အဲ့လိုမျိုးရှိတဲ့နေရာမျိုးတွေဆိုရင်ကျွန်မကဒီတိုင်းလားပါလားစကားတွေကိုမတက်ကြွတဲ့အတွက်အမှုပေါ့နော်ကျမစီမှာ message စီရင်ရတာအခက်ခဲရှိပါတယ်ရှင်ဒါပေမဲ့ဒါမျိုးကလည်းကျမတို့ဒီဘာသာစကားတက်ကြွနဲ့နားလေတူတူတွေကနေပြီးတော့မှအကူအညီပေးရမျိုးလည်းရှိရဲနောက်တစ်ခုအနေနဲ့ဆိုရင်ကျမတချို့နေရာမှာဘာမှစကားပြောရဲရှင်မှာဆိုရင်ကျမကိုဒီ message ရှင်နေရာနေပြီးတော့မှနားလေဆောင်ပြတာအရေးရာမျိုးကျမကတော့အမြုပ်မှုတွေပဲပြလို့ရတာပေါ့နော်စကားနဲ့ပြလို့မရပါမယ်ကျမရဲ့စိတ်ခံစားချက်တွေကျမပြောပြရှင်တဲ့ခန်းစားချက်တွေကိုကျမကအမူရနယ်ပြလို့ရတဲ့အတွက်ကြောင့်မို့သူတို့နားလေကြောင်ပြန်ပြီးပြတာတဲ့အချိန်မှာတော့ပို့ပြီးအဆင်ပြေသွားပါရဲ့ရှင်โอเคအခုကပေါ့เนาะကျွန်တော်တို့ဒီ champion မှာလက်နက်ကင်ဖွဲ့စည်းတယ်လည်းများတော့လေဆိုတော့ဒီရုပ်ကပွဲလုပ်တဲ့ခါကျတော့ဒီမဲဆွေစည်းရုံးတဲ့ခါမှာဒီစင်ကော်မှုတွေကဒီအဲ့ဒီပိုင်းတွေပေါ့ပါပေါ့ဟိုဟာသူတို့ချင်းချောက်တာမျိုးတွေပေါ့เนาะအဲ့လိုမျိုးတွေရရှိခဲ့ဘူးလားလေရှိလားတုံ့ဘူးတာတွေရရှိလားရှိလို့ရှင်လည်းနည်းနည်းပြောပြပါဦးဟုတ်ကဲ့ရှင်ဟုတ်ကျွန်မကဒီတောင်ကြီးမြို့နယ်မှာပြိုင်တာဆိုရတဲ့အတွက်ကြောင့်ပေါ့เนาะကျွန်တော်တောင်ကြီးမြို့နယ်မှာ champion နဲ့အရှိပိုင်းနဲ့စစ်ဌာနချုပ်ကြီးဌာနချုပ်တစ်ခုကြီးချီးရပေါ့အဲ့ခါကျတခြားတော့လက်နက်ကင်ဖွဲ့စည်းရှိနေကြော်လေကျွန်မကစစ်ကားမဖြစ်ဘူးနောက်ပြန်မှာလက်နက်ကင်တခြားတော့ဒီလက်နက်ကင်အင်အားစုတွေကနေပြန်မှာရှိန်ချောက်မှုလေကျွန်တော်တို့အခုချိန်ထိတော့ကျွန်တော်မခံစားရသေးပါဘူးရှင်ဒါကကံကောင်းမှုလို့လည်းပြောရမှာပါနောက်ပြီးတော့ကျွန်တော်တို့ဒီလက်နက်ကင်အဖွဲ့အစည်းတွေကလည်းနားလည်မှုပြီးတယ်နောက်အရှင်းရှင်းကြားထဲမှာကျွန်တော်တို့တဟဆာတာဖြစ်မှုရှိနေရလို့ဆိုလို့ရှင်ဖြစ်ပါတယ်ရှင်ဟုတ်ဆိုတော့ဒီဟိုဒီအတိုင်းဝိုင်းထဲမှာရောဒီတချို့ဆိုလို့ရှင်ရှိတယ်လေနော်မျိုးသမီးလွတ်တော်ဖို့ဆိုလည်းဖြစ်တယ်ဆိုတာအာမျိုးမဟုတ်တယ်ဘူးအဲဆိုတော့ရှင်ရှင်ဆွဲတယ်လည်းရှိကြတာလေဆိုတော့နော်အဲ့လိုမျိုးတွေရောဂျုံဖူးတာလည်းရှိလားခွဲခြားဆက်ဆံမှုတွေရောဂျုံဖူးတာလည်းရှိလားဟုတ်ကဲ့ရှင်ဟုတ်ကျွန်တော်လက်ရှိဂျုံရပါတယ်ကျွန်တော်ဆိုရင်လူငယ်အမျိုးသမီးဖြစ်တယ်ပေါ့နော်အဲကြောင့်မလူလဲငယ်တယ်နောက်ပြီးတော့မှအမျိုးသမီးလည်းဖြစ်တယ်ဆိုတော့ကျွန်တော်နိုင်ငံရေးနဲ့မအပ်စပ်ဘူးဆိုတာမျိုးကျွန်တော်တို့အမြင်ကြီးကလက်နက်ရှိုင်ဆိုင်ကိုကျွန်တော်တို့ဒီ society မှာပေါ့နော်ရှိနေပြီးသားဖြစ်နေရဲ့အဲ့တော့ကြောင့်မို့ကျွန်တော်တို့အခုဖောက်ထွက်နေရတဲ့
အပိုင်းမှာပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်လူငယ်အနေနဲ့အများကြီးစူးစမ်းနေရယ်နောက်ပြီးတော့မှအမျိုးသမီးတယောက်အနေနဲ့အမျိုးသမီးအခွင့်အရေးအတွက်အမျိုးသမီးတွေလိုအပ်တဲ့အမူအရာတွေရှာမှတ်ဖို့အတွက်ကျွန်တော်တို့တိုက်နေကြတယ်အဲ့တိုက်နေတဲ့အချိန်မှာဆိုတော့ကျွန်တော်တို့အဓိကဆိုကျွန်တော်ဒီငိမ့်ဆိုင် process မှာပေါ့နော်ကျွန်တော်တို့ငိမ့်ဆိုင်ဖြစ်စဉ်တွေမှာအမျိုးသမီးတွေရဲ့ပါဝင်မှုအင်မတန်အားနေတယ်နိုင်ငံရေးဖြစ်စဉ်တွေမှာတော့အမျိုးသမီးတွေကဘာသာမှုဒီငိမ့်ဆိုင်ဖြစ်စဉ်ပုံပြီးအားနေနေရလဲဆိုငိမ့်ဆိုင်စကားဝိုင်းတွေမှာကျွန်တော်တို့အမျိုးသမီးတွေပြောခွင့်မရှိဘူးငိမ့်ဆိုင်ဆွေးနွေးမှုတွေမှာကျွန်တော်တို့ negotiation လုပ်ပိုင်ခွင့်အခွင့်အလမ်းနေတယ်ပေါ့အဲ့ဒီမှာကျွန်တော်တို့နေတာဘယ်နိုင်ရင်ပုံနေလဲဆိုတော့ကျွန်တော်တို့ဒီဆုံးဖြတ်ချက်ချနိုင်တဲ့နေရာလေးလိုမျိုးအမြင့်ဆုံးနေရာလေးမှာတော့မကဘူးကျွန်တော်တို့ဒီ operation လုပ်တဲ့ဒီအောက်ပိုင်းအောက်ရှိအလုံးလုံးရတဲ့အပိုင်းလေးမှာဒင်ကအမျိုးသမီးတွေအားနေချက်တွေရှိရဲကျွန်တော်တို့ဝင်ရောက်ဆုတ်ဖက်ပိုင်ခွင့်နေတယ်ပေါ့နော်အဲ့တော့ကြောင့်မို့ဆုံးဖြတ်ချက်ချနိုင်မှုလည်းနေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီနေရှိုင်းနဲ့တက်ဆိုင်တဲ့စကားဝိုင်းလေးမှာအမျိုးသမီးတွေပို့ပြီးပါဝင်လာဖို့အတွက်တော့မျှော်လင့်ပါတယ်ရှင်နောက်တစ်ခုအနေနဲ့ဆိုရင်တော့ဒီလူငယ်အမျိုးသမီးဖြစ်နေတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကိုထောက်ခံအားပေးတဲ့လူတွေကလူငယ်အမျိုးသမီးတွေတော့ပို့ပြီးများတယ်နောက်ပြီးတော့မှအမျိုးသမီးရဲ့အနေနဲ့ဆိုလည်းပို့ပြီးမှကြိုးဆိုကြတယ်နောက်တစ်ခုကျွန်တော်တို့ဒီမယုံတင်တာဖြစ်တာမျိုးမယုံကြည်တာပေါ့နော်ကျမတို့စီကိုဒီနိုင်ငံကြီးဆိုတဲ့အာဏာတစ်ခုကြီးကျမတို့ကိုဆယ်ထပ်ထည့်ပေးလိုက်ဖို့အတွက်ဥပဒေပြုကြီးဆိုအာဏာကြီးထည့်ပေးလိုက်ဖို့အတွက်မယုံကြည်ရဲ့ပြည်သူတွေရှိနေရလဲကျမတို့သဘောပေါက်ပါတယ်ဒါပေမဲ့ကျမတို့ကအများကြီးစူးစမ်းနေတယ်နောက်ပြီးတော့မှဒီရှေ့မှာရှိနေတဲ့လူကြီးတွေရဲ့တာဝန်တွေကိုကျမပခုံးပြောင်းထမ်းဆောင်ဖို့အတွက်လည်းကျမအသင့်ဖြစ်နေပါပြီအဲ့ဒါကြောင့်မို့ကျမတို့ရုံရုံကြည်ကြည်တာဝန်ပေးပါခိုင်းပါလို့ပဲပြောရှင်းပါရှင်ဟုတ်โอเคအခုဘောမရာဒီလိုမျိုးကြုံတွေ့နေတဲ့ပုံစံမျိုးပေါ့နော်အမားတို့ဒီ2010လုံးကလေအဲဝင်ရောက်ရှိပြန်ခဲ့လေဆိုတော့2010လုံးကြုံတဲ့အခြေအနေလေးနဲ့အခုဒီဘယ်လိုပြုံကြုံနေတဲ့အခြေအနေလေးနဲ့ကွာခြားမှုတွေဘယ်လိုမျိုးရှိနေလဲပေါ့မှာအားလည်းနည်းသုံးသပ်ပြပေါ့မြတ်အဲဒီမှာကရွေးကောက်ပွဲမှာခါဝင်ခဲ့တယ်ပေါ့နော်2010မှာတခါ2015မှာတခါပေါ့နော်2010မှာဆိုလို့ရှိရင်တော့အဲ့ချိန်မှာခကြတော့အာစစ်အုပ်ချုပ်ရေးကနေစပြီးတော့ပြောင်းလာတာဆပေါ့နော်အာစစ်အုပ်ချုပ်ရေးကနေစပြီးတော့ပြောင်းလာတာဆဖြစ်တဲ့အချိန်မှာဆိုလို့ရှိရင်တို့တွေရွေးကောက်ပွဲစပါလေဒီမိုကရေစီဆိုတာကိုစပြီးတော့မိတ်ဆက်တယ်ပေါ့နော်စမိတ်ဆက်တဲ့အချိန်မှာဂီဒူလူထုတွေကတော့တော်တော်လေးစိတ်ဝင်စားတယ်ဒီမိုကရေစီဆိုတာဘာလဲပေါ့နော်နောက်ပြီးတော့ဖွဲ့စည်းပုံခြေခံဥပဒေဆိုတာဘာလဲရွေးကောက်ပွဲဆိုတာဘာလဲပေါ့ရွေးကောက်ပွဲကတော့မရှိတာတအားကိုကြာနေပြီအခုဆိုပြောရင်ကျမတို့ရဲ့တက်တန်းခကြတော့ပထမအကြိမ်လွတ်တော်ဆိုတဲ့အနေထားလေးဖြစ်နေရပေါ့အဲအကြောင်းစိတ်ဝင်စားမှုတွေပို့ပြီးတော့မြင့်တက်ခဲ့တယ်ပေါ့နော်အဲဒါပေမဲ့ဘလို့ဖြစ်လို့ဆိုတော့အမျိုးသမီးတွေကပါဝင်မှုကတော့အာနေတယ်အဲဒီအဲကျမတို့ဒီစစ်တက်တန်းတက်လျှောက်မှာဒီကဖိနှိပ်မှုတို့เนาะနောက်ပြီးလို့ရှိရင်ဒီဥစ္စာပေါ့နော်အတင်းဖန်ခံရတာတို့အရင်တော့ကျမတို့ကောင်းဆောင်နေအဖန်ခံခဲ့ရတာတို့ဆိုအဲ့ဒါတွေရှိခကြတော့ကျမတို့ရှမ်းနိုင်ငံရေးမှာရှမ်းနေတော်တော်များများမဝင်ရဲကြဘူးပေါ့နော်အဲ့မဝင်ရဲကြတော့တော်တော်များများကတော့ကျမတို့ရှမ်းလူငယ်တွေပဲတွန်းတင်ကြတယ်ဆိုတဲ့အနေအထားလေးတွေရှိကြတယ်ပေါ့ကျမတို့မြို့တွေရွာတွေကိုတွားတယ်ဆိုတဲ့အချိန်ကြလို့ရှိရင်သူတို့တွေဟာနိုင်ငံရေးတမားတွေလာတယ်ပါတီရတယ်လာတယ်ဆိုထွက်ပြေးကြတယ်အရင်ဆုံးကသူတို့တွေကသူတို့အရင်တော့စိတ်အစွဲပေါ့နော်နိုင်ငံရေးလုပ်လေဆိုလို့ရှိရင်ထောင်ကြမယ်အဖမ်းခံရမယ်ဆိုတော့စိတ်အစွဲကလူတိုင်းမှာရှိခကြတော့စီယုံရေးတွားတဲ့ချိန်ကျရင်ဆိုတော်တော်လေးတော့ခက်တယ်ပေါ့နော်ပထမဦးဆုံးစိုက်စီယုံရေးဆိုတာဒီညငါတို့လာဖမ်းတော့မှာပဲပထမဦးဆုံးငါတို့ကတော့ဒီတိုင်းလောက်ခံရတော့မှာပဲဆိုတဲ့ဟာတွေရှိတယ်အဲ့ဒီဟာကရွေးကောက်ပွဲနမယ်စရင်မတွဲခင်ကတည်းကဖြစ်တာနမယ်စရင်တင်သွင်းဖို့အတွက်ဆိုလို့ရှိရင်ဒီအချိန်မှာအဲဂျာဖီပါတီပေါ့နော်အဲဂျာဖီပါတီနမည်စေးတင်တွင်းဖို့လွတ်တော်ကိုယ်စားလှယ်ထောင်းတွေကိုရှာဖို့တအားကိုခက်ခဲခဲ့တဲ့အဲဒါအားကိုခက်ခဲတာဘလို့ဖြစ်လို့ဆိုတော့အဲ့ဒီငိုကလေးကရှိခဲ့တဲ့အဖြစ်ရက်တွေကြောင့်ပေါ့နော်ဥခွန်ထုံးဥတို့ဒီအားအဖမ်းခံရတဲ့ဥဆိုင်ညွန့်လုံးတို့ဖမ်းခံခဲ့ရတဲ့အဲ့ဒါကြောင့်ရှမ်းနိုင်ငံရေးတမားတွေကတော်တော်များများကရှောင်ကြတယ်ဒါပေမဲ့ဂျာဖီပါတီကတော့ဘလို့ဖြစ်2010ခုနှစ်ရွေးကောက်ပွဲမှာဖြစ်မနေလောက်ရတော့မယ်ဆိုတော့ပြန်ပြန်ပြီးတော့တီထောင်ရတယ်ပေါ့အပြန်တီထောင်တဲ့အချိန်မှာတော့ဒီကချောင်းပါတီကနေတဝက်ပေါ့နော်နောက်ပြီးလို့ရှိရင်တခြားအရင်တော့ဥရွှေအုံးတို့ပါတီတို့အဲမျိုးတွေလည်းသူတို့တွေထွက်လာတယ်အဲ့ဒီထွက်လာပြီးတော့ဒီရဲ့ပါတီကိုစပြီးတော့တီထောင်ခဲ့တယ်ပေါ့အဲ့တီထောင်ပြီးတော့သူတို့စပြီးတော့တွားပြီးတော့စီရင်တဲ့အချိန်မှာတော်တော်များများကမဝင်ကြဘူးပေါ့နော်ကျမနေရအထူးတစ်ဖြစ်ကျမနေရဆိုကွန်ဖိန်းဆိုအဲ့အချိန်မှာစစ်ဖြစ်နေတဲ့နေရပေါ့နော်ပဋိပက္ခဖြစ်နေတဲ့နေရအဲ့ဆိုကြကြတော့ခုတယောက်လွတ်တယ်ဆိုလည်းမတော်ဘူးဒီတယောက်ကိုလွတ်တယ်ဆိုလည်းမတော်ဘူးပေါ့နော်အဲ့မတော်ကြဘူးကျမအဲ့အချိန်မှာရှင့်နေလုံနေရဒါရှင့်နေလုံနေခါကြတော့ဘလို့ဖြစ်လို့ဆိုတော့ဘူးများအဲ့နေရမတော်ရေးကြဘူးဘာဖြစ်လို့ဆိုလို့ရှိရင်လက်နဲ့ကင်နဲ့စစ်တပ်နဲ့ကစစ်ဖြစ်နေရဆိုလို့ရှိရင်တစ်ခါတလေလက်နဲ့ကင်ကလည်းအဲတော့ဘုံနေနဲ့မြို့ထဲကိုပစ်တာတို့ဝန်ထမ်းအင်ရကိုပစ်တာတို့အဲ့ဒါတွေရှိရဒီဘက်ကတက်ကလည်း
မတကမြို့ထဲကိုအမြောက်ချလိုက်တာတို့အာနောက်ပြီးလူတွေဘာသာပေါ်ဆန်ကယ်တွေညဆိုရင်သူများဆန်ကယ်နဲ့မြို့ထဲကိုစီးဝင်လာတယ်စီးဝင်လာတယ်ဆိုတဲ့အချိန်ကြလို့ရှိရင်အဲ့ဒီဆန်ကယ်ကိုအဲ့ဒီကင်တဲကတနနက်ပြစ်လိုက်တာတို့အဲ့လိုမျိုးတွေခဏခဏဖြစ်တော့ဘူးမှမဝင်ရဲကြအောင်မဝင်ရဲတော့ကျမအကူညီလာတောင်းတယ်ပေါ့နော်ဝင်ပေးပါပေါ့အဲ့နေရာကိုဝင်ပေးပါဆိုတော့အော်ကျမလည်းဒီတက်ခံလည်းဖြစ်နေတယ်ပေါ့နော်ကိုဒီတက်ဟုတ်ပြီအဲ့နေရာကိုကျမဝင်ပြီးမယ်ပေါ့အဲ့မဲ့ကျမဝင်ပေးမယ်လို့ပြောပေမဲ့တကယ်တမ်းကျမအဲ့နေရာကိုွားတဲ့အချိန်မှာကျမအချိုးဆိုးလည်းမရှိဘူး။ဒါပြည့်ဆိုအမျိုးသမီးဆိုတော့အဲ့အမျိုးသမီးကဖြစ်နိုင်ပါမလားပေါ့။အဲ့လိုမျိုးအတွေးအမြင်တွေရှိကြတယ်အထူးတစ်ဖြစ်ဝင်ထမ်းနေပေါ့။အာဝင်ထမ်းနေရဆိုတော့ကျမတို့အမျိုးသမီးရဲ့ဖြစ်တယ်ဆိုမလောက်လေးမလောက်စားကလေးဆိုပြီးတော့အဲ့လိုမျိုးလေးပဲယူဆကြတယ်။အဲနောက်ပြီးတော့ UEC တွေပေါ့နော်။အာ UEC ဆိုလို့ရှိရင်လည်းအဲ့ချိန်တော့ကတော့ပြည်ထောင်ချိုးပါတီအပြိုင်ထံပြုတ်ပါတီလို့တော့ပြောလို့မရလေကွာပြောဆိုအဲ့ချိန်မှာခစ်အပြောင်းကနေအေးပုတ်ချုပ်တန်းရွှေကနေဖွဲ့ပေးလိုက်တဲ့ UEC ပေါ့နော်အဲအဲ့လိုမျိုးခါကြတော့အဲ့ခစ်အပြောင်းလေးမှာလို့တော့အဲ့ဒီ UEC ကလည်းတိုင်းကိုဖိနှိပ်တာအတခြားပါတီတွေလည်းဖိနှိပ်တယ်နောက်ပြီးလို့ရှိရင်သူတို့အဲ UEC ကလည်းဒီ비칸ဖြိုးနိုင်ရေးကိုပဲလှုပ်တယ်ပေါ့အဲအဲ့လိုမျိုးလေးဖြစ်နေတော့ကျမတို့တွေတော်တော်လေးအခက်ခဲတွေ့ခဲ့တယ်2030မှာပေါ့နော်နောက်ပြီးကြိုတင်မဲ့ကိစ္စလေးတော်တော်အခက်ခဲတွေ့ခဲ့တယ်ဒီကျမတို့ကကျမကဥပဒေဓမ္မတယောက်ဆိုပဲတော့ကြိုတင်မဲ့ကိစ္စကိုဘလို့ဆိုတဲ့ဟာကိုကျမကသိရပေါ့နော်ရွေးကောက်ပွဲဥပဒေအရာကျမကသိရဆိုတော့ဒါပေမဲ့သူတို့ကငါရွေးကောက်ပွဲမှာတိုင်မီပါရွာကိုဆင်းပြီးတော့ကြိုတင်မဲ့လိုက်ကောက်ကြတာUEC ဖွက်တယ်အဲ့ကြိုတင်မဲလိုက်ကောက်လို့ဆိုကျမတို့ကဘယ်လိုလုပ်ရလဲဆိုလို့ရှိရင်အဲဘသူကဘယ်ကိုွားတော့မယ်ဘယ် UEC ကဘယ်ကိုွားတော့မယ်ဆိုတော့အချိန်ကြာလို့ရှိရင်ကျမကိုအဲ့ဂျာတဲ့လူတွေရောက်ကလာပြီးတော့တင်ပေးတယ်အဲ့ဆိုလို့ရှိရင်ကျမတို့ကတားတော့တားကြိုတင်မဲပေးလို့မရဘူးပေါ့ဒါကတရွာထဲမှာကြိုတင်မဲကိုရွာလုံးကြိုတောက်တယ်ဆိုတဲ့ဟာကအဓိပ္ပာယ်မရှိဘူးဆိုတဲ့ဟာနဲ့ကျမတို့အသေးတန်ကန့်ကွက်ခဲရတဲ့ဟာတွေအဲ့အဲ့မျိုးတွေလုံရတာတွေရှိတယ်ပေါ့ဒါကတော့2030ပေါ့2015မှာခါကြတော့နောက်ထပ်ထူးခြားချက်ကပါနေဖြစ်လာလို့ဆိုတော့2015ခါကြတော့အာရွေးကောက်ပွဲကကျမအကြောင်းကလူတော်များများတည်လာပြီဆိုတော့မဲဆိုရတာအလောက်မခက်တော့ဘူးအာမခက်ပေမဲ့ဒီ2015မှာခါကြတော့ဘယ်လိုမျိုးဖြစ်လာလို့ဆိုတော့ pressure တွေတအားကြီးများလာတယ်ဒီရဲ့လက်နက်ကန်ဒီရဲ့ pressure ပေါ့နော်လက်နက်ကန်ရဲ့ pressure တွေများလာတော့ဟုတ်ကဲ့တစ်ခွက်ကလည်းဒီလိုမျိုးပြောဒီခွက်တစ်ခွက်တော့ဒီလိုမျိုးပြောဆိုတဲ့ဟာတွေရှိတယ်ကျမတို့အဲကြက်ဖြူပါတီရဲ့လွတ်တော်ကိုယ်စားလှယ်ဆိုတချို့ဆိုလို့ရှိရင်တော်လေးကိုခေါ်သွားပြီးတော့ချင်းချောက်ခံရတဲ့ကိစ္စရက်တွေရှိတယ်ပေါ့ကျမကိုယ်တိုင်ဆိုလို့ရှိရင်တော့ကျမကိုယ်တိုင်တော့တတ်ထဲခေါ်သွားတာပေါ့နော်အဲတတ်ထဲခေါ်သွားပြီးတော့အဲ့ဒီပေါ့နော်အဲ့ဒီတခြားပါတီကိုပြောင်းပေးပါဘာဖြစ်ဆိုရင်ကျမကိုတော့နှမျိုးလို့ပေါ့နော်အဲ့ကျမကမကြောက်တော့ကျမပေါ့ပြန်ပြောလဲဆိုကျမတို့လူငယ်တွေကိုစဉ်းစားပေးပါပေါ့လူငယ်တွေကိုဘာဖြစ်ဆိုလို့ရှိရင်နိုင်ငံရေးလုပ်တယ်ဆိုတာတနေရာနဲ့တနေရာပြောင်းလို့မရဘူးတနေရာနဲ့တနေရာပြောင်းလို့မကောင်းဘူးပေါ့နိုင်ငံရေးလုပ်တယ်ဆိုတာအဲ့နိုင်ငံရေးတည်သွားမယ်ပေါ့ရွေးကောက်ပွဲရှုံးလို့ရှိရင်တခါပဲရှုံးတာနိုင်ငံရေးရှုံးလို့ရှိရင်တစ်တက်လုံးရှုံးမယ်အဲ့ဒီတော့ကျွန်တော်တို့လုပ်လို့မရဘူးဆိုတဲ့ကိစ္စရက်တွေကိုကျွန်မတို့ကပြန်ပြီးတော့ပြောရတာတွေရှိတယ်ပေါ့ကျွန်မတို့ရဲ့နောင်တော်တွေအကူတော်တွေတချို့ကမတက်နိုင်ဘဲနဲ့ပြောင်းလဲရတယ်ပါတီပြောင်းလဲရတဲ့ဟာတွေရှိတယ်ဒါပေမဲ့ကျွန်မကကြတော့အာကံလည်းကောင်းတယ်ပေါ့နော်အာကံကောင်းတယ်ဆိုတော့ရတယ်ဘာဖြစ်လို့လဲကိုကလည်းကျွန်မကအာလွတ်တော်ကိုစလဲနဲ့ဒီရွေးကောက်ပွဲမှာငါနှစ်ပဲလုပ်မယ်ဆိုကြတဲ့ကျွန်မသူကိုကိုကလည်းပြောပြီးသားအဲ့အဲ့တော့ကျမကနိုင်ရှုံးနေကျမအတွက်အရင်ကြည့်ဘူးကျမအတွက်အရေးကြီးတာနိုင်ငံရေးကုန်တစ်ခါပေါ့နော်အဲ့အတွက်ကြောင့်ကျမနားလေပြီးပါဆိုပြီးတော့အမျိုးလေးကိုကပြန်ပြီးတော့ပြောခဲရတာလှုပ်ခဲရတာတွေရှိရဲပေါ့နောက်ပြီးတော့မေတ္တာရက်ခံရတာတခုမေတ္တာရက်ခံရဆိုငင်းငင်းချင်းချင်းလေးပဲနေပြီးပါငင်းငင်းချင်းချင်းလေးပဲလှုပ်ပါပေါ့ကျမကပြဿနာမှမရှာဘူးနောက်ပြီးကျမတို့အဖွဲ့ကလည်းပါပြဿနာမှရှာမှမဟုတ်တာဖြစ်တဲ့အတွက်ကြောင့်လှုပ်နေဆိုလို့ရှိရင်လည်းငင်းငင်းချင်းချင်းလေးနဲ့တတက်ရရက်လေးလှုပ်ပြီးပါဆိုတဲ့ဟာတော့ကိုကတောင်းဆိုခဲ့ရတဲ့ဟာတွေတော့ရှိတယ်ပေါ့နော်အဲ့လိုမျိုးတွေပေါ့နော်ဆိုတော့ဟိုဟာအမတို့ဒီကြုံတွေ့နေရတဲ့ခက်ခဲတွေပေါ့နော်ဆိုတော့ဒီကိုဘရိတ်ကိုကျွန်တော်မေးချင်တာကဒီလိုမျိုးပေါ့နော်မျိုးသမီးတွေကဒီပြောပြောနေကြဒီ30ခိုင်နှုန်း30ခိုင်နှုန်းဆိုပြီးတော့မှပြောလာတယ်ညီချင်းကြီးဖြစ်စင်မာတွေရောဒါဒီလူတော်နိုင်ငံကြီးတွေမှာရောပြောလာတယ်ပုံမှာပေါ့နော်ဒီလိုမျိုးစင်ခေါ်မှုတွေအများရှိနေရဆိုလို့ချင်းဒီ30ခိုင်နှုန်းပြည့်ဖို့ကဘယ်လိုမျိုးအလားအလာရှိလဲဒီလိုမျိုးမြင်နေကြဟုတ်ကဲ့ဟိုစပြောလို့ရှိရင်တော့ဒီမြန်မာနိုင်ငံရွေးကောက်ပွဲနဲ့ပတ်သက်လို့ရှိရင်အမျိုးသမီးတွေမဲပေးခွင့်ရတာက1935လောက်ကလေးကအာရှနိုင်ငံမှာအစိုးဆုံးနိုင်ငံတနိုင်ငံတွေပါတယ်ပေါ့နော်အာပြီးတော့ကျွန်တော်1993မှာပေကျင်းကွန်ဗင်းရှင်းကိုတဝတ်တူတယ်ပြီး95ကျတော့ကျွန်တော်တို့တဲ့အမျိုးသမီးတွေအပေါ်မှာပုံစံမျိုးစုံနဲ့ခွဲခြားဆက်ဆံတဲ့ဟာတွေကိုတက်ဖြတ်ပါမယ်ဆိုပြီးတတိလေးပြီးခဲ့တယ်ပေါ့နော်ပြီးတော့2023 2022ဒီဟို
အစီအမံကိန်းအနေနဲ့ဒီအမျိုးသားအစီအမံကိန်းဆိုမှချလို့မှလွှတ်ဆောင်တယ်ပေါ့နော်အဲ့တော့အဖြစ်အပျက်မှာပြန်ကြည့်လို့ရှိရင်ကျွန်တော်တို့ဒီအမျိုးသမီးတွေရဲ့ဦးဆောင်မှုအခန်းကဏ္ဍနဲ့ခုနကပြောတဲ့30ရာခိုင်နှုန်းပေါင်းလာဖို့လို့ပြောလို့ရှိရင်ဒီ2020ရွေးကောက်ပွဲကာလမှာဆိုလို့ရှိရင်အမျိုးသမီးတွေရဲ့ပါဝင်မှုကတော်တော်လေးနည်းခဲ့တယ်ပေါ့ဥပမာပြည်တော်စုအဆင့်မှာဆိုရင်ကျွန်တော်တို့600ရာခိုင်နှုန်းပေါ့အာပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဆိုရင်သူ3,800ခိုင်နှုန်းဆိုတဲ့ဟာလေးပါခဲ့တယ်ပေါ့နော်အဲအထက်မှာတက်ကားဆိုလို့ရှိရင်လည်းတက်ကားအမျိုးသမီး2ဦးပေါ့2ဦးနေနဲ့အာတမတော်ကနေပြောမှရွေးကောက်တင်ပြတာ2ဦးပါခဲ့တယ်ပေါ့နော်ဒါပေမဲ့2030ပြီးတဲ့နောက်ဒီကြောင့်2015နောက်ပိုင်းမှာပြန်ကြည့်လိုက်လို့ရှိရင်အမျိုးသမီးပေါင်ဝင်မှုတွေကတက်လာတယ်ပေါ့ခုနပြောလို့ရှိရင်ကျွန်တော်ဒီ2015မှာဆိုစနစ်တသမာခွန်စနစ်တသမာခွန်ဆိုအာဒီပြည်တော်စုအဆင့်မှာဆိုအမျိုးသမီးပေါင်ဝင်မှုက600ခိုင်နှုန်းကနေစနစ်တသမာခွန်တက်လာတယ်အာတိုင်းနဲ့ပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဆိုရင်ကျွန်တော်3ဝန်းနေပြောမှာ12ရာခိုင်နှုန်းအထိတက်လာတယ်ပေါ့ဒါပေမဲ့တမန်တော်ဖက်မှာကတော့အမျိုးသမီး2ဦးက2ဦးပဲဖြစ်နေတယ်ပြောကြအောင်လို့ဒီဘက်ကအချိုးချကြည့်လိုက်လို့ရှိရင်တမန်တော်ဖက်ကအမျိုးသမီးပါဝင်မှုကတော်တော်လေးကျသွားတယ်ဆိုတဲ့ဟာလေးတွေ့ရတော့เนาะဒါတော့ဟိုခုနပြောတဲ့30ရာခိုင်နှုန်းပူပေါင်း30ရာခိုင်နှုန်းပါဝင်ရေးလို့ပြောတယ်ပေါ့เนาะကိန်းကနန်းတွေအရတော့ကျွန်တော်ပြောလို့ရှိရင်တက်လာတယ်ပေါ့ဒါပေမဲ့တကယ်တမ်းဆုံးဖြတ်ပိုင်ခွင့်နဲ့ဆုံးဖြတ်ချက်ချခွင့်တွေကိုကြတော့ဘယ်လောက်ထိရှိလဲပေါ့နော်။ဟိုကျွန်တော်တို့ဒီမြန်မာနိုင်ငံမှာရှိနေတဲ့လူမှုစံနှုန်းတွေဒီအဲထုံးတမ်းတလေးစင်လာတွေပြီးရင်အမျိုးသမီးလို့ပြောလိုက်လို့ရှိရင်second sex ပေါ့နော် sorry ဟိုဒီကြောင့်လည်းအနေနဲ့ထားတာလူသားတာဆုံးဖြတ်တဲ့လူမျိုးထားနေတဲ့ဟာတွေကြုံရတဲ့အတွက်ကြောင့်မို့ဒီတကယ်ပြည်ထောင်စုအဆင့်ပြည်နယ်အဆင့်နောက်ဆုံးဒီနိုင်ငံရေးနောက်ဆုံးပါတီရေးထဲမှာတော့မှကျွန်တော်တို့ဟိုဥဆောင်တဲ့လူတွေတော်တော်များများ90ရာခိုင်နှုန်းကအမျိုးသားတွေဖြစ်နေတာဥပမာ CEC ရဲ့မှာဆုံးဖြတ်ချက်ချနိုင်တာပါတီတော်များများဟိုဟာဖြစ်နေတာမျိုးတွေတွေ့ရအောင်เนาะအဲ့တော့ဒါပေမဲ့ဒီနှစ်ထဲမှာတခုကောင်းတဲ့ဟာလေးမြင်ရတာဒီရွေးကောက်ပွဲကာလထဲမှာပါတီတော်တော်များပါတီတော်တော်များများဆိုတဲ့ထက်တွေ့ရတာဝမ်းသာမိတာအမျိုးသမီးတွေရဲ့ပါဝင်မှုကိုဖော်ပြလာတဲ့ပါတီတွေရှိတယ်ပေါ့เนาะပြီးရင်လူငယ်တွေရဲ့ပါဝင်မှုကိုဖော်ပြလာတဲ့ပါတီတွေရှိတယ်အဲ့တော့ဒါကဟိုပြောလို့ရှိရင်အမျိုးသမီးတွေရဲ့ပါဝင်မှုအပေါ်မှာနိုင်ငံရေးပါတီတွေကအဓိကအခန်းကဏ္ဍရှိနေတယ်လို့ဒါကိုလည်းအကောင့်တွေဖော်နေကြတယ်ဆိုတဲ့ဟာလေးတွေ့ရတယ်ပေါ့เนาะအဲ့တော့30ရာခိုင်နှုန်းဖြစ်လာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်မှာအခက်အခဲတားဆီးတွေရှိမယ်ပေါ့ဥမာဆုံးဖြတ်ချက်ချတဲ့နေရာတွေမှာအာလွတ်တော်ကိုယ်စားလှယ်တော့ဖြစ်လာပါပြီဒါပေမဲ့အာပြည်နယ်မှာဖြစ်ပြည်တော်စုမှာဖြစ်ဥပဒေနဲ့အစတင်တွင်တဲ့ဟာအမျိုးသမီးတင်တွင်တာမျိုးမထောက်ခံဘူးအေးဆိုတဲ့ဟာမျိုးအာဒါကတော့ဖြစ်လို့အမျိုးသမီးတယောက်ကနေဥဆောင်ပြီးဥတွေပြင်နေဆိုတဲ့ဟာမျိုးငါလည်းမခံဘူးအေးဆိုတဲ့အမျိုးအကန့်အသတ်တွေရှိနေမယ်ဆိုလို့ရှိရင်ကျွန်တော်တို့ကစနစ်ကိုပုံပြီးချဲ့ဖို့လိုမယ်ပေါ့နော်ဘယ်လိုစနစ်လဲဆိုတော့အမျိုးသမီးတွေကဒီထဲမှာပုံပြီးမှဆုံးဖြတ်ပိုင်ခွင့်ဆုံးဖြတ်ချက်ချနိုင်တဲ့ခွင့်ကိုပူပြီးတော့မှချဲ့နိုင်တဲ့ဟာမျိုးပြီးတော့မှအမှန်တကယ်လည်းလက်တွေ့လွတ်ဆောင်ပြီးနေတယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါပေမဲ့အပြန်အလှန်အဖြစ်ပြောစရာရှိရတော့ဥမာမြေသမီးကောင်းဆောင်ကအခုမြန်မာနိုင်ငံဦးဆောင်နေတယ်ပေါ့ဥမာကျွန်တော်နိုင်ငံတော်အတိုင်းအတာဒေါက်တာဆန်စုစီဆိုအမြင့်ဆုံးအာဏာလူမျိုးဖြစ်နေတယ်ပေါ့ဒါကြောင့်တော့ဟိုခုနမြေသမီးဒုကနေဦးဆောင်တဲ့လူပဲဖြစ်တာအမှန်နေပေမဲ့ဒီအမျိုးသမီးဒုကနေပြီးတော့မှအောက်ခြေမှာပေါ့နိုင်ငံရေးအဆင့်တွေမှာပေါ့ကဒီထက်ပုံမကျဲပြန့်နဲ့ဒီထက်ပိုပြီးတော့မှဆုံးဖြတ်ချက်ချပိုင်ခွင့်နေစနစ်တွေပြန်လူမှုစံနှုန်းတွေထဲကနေကျွန်တော်တို့ပြန်ပြီးချက်ထွင်ခွင့်ချက်ထွေပေးခွင့်ရှိရင်ပိုကောင်းတယ်ပေါ့နော်ပြန်တော့ဒီကတော့ဝန်သားစရာတစ်ခုရှိတာဒါတော့ Asia Development Foundation ကနေတွေ့တဲ့ဟာမျိုးတွေ့ရှိချက်တွေမှဆိုလို့ရှိရင်အမျိုးသမီးတွေလွတ်တော်ကိုယ်စားလှယ်အနေနဲ့လွှတ်ဆောင်နေဆိုတဲ့အချိန်မှာအတိုင်းဝိုင်းကအရင်အရေးကြီးတယ်ပေါ့အတိုင်းဝိုင်းမိဘကိုယ့်ရဲ့အမျိုးသားပေါ့နော်အဲ့ဒါတွေထောက်ခံမှုကအရင်အရေးကြီးတယ်ဆိုတဲ့ဟာမျိုးလေးကိုတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်2010 2015 2015 2020အဲသူတို့တွေ့ထားတဲ့တွေ့ရှိချက်တွေဆိုလို့ရှိရင်အမျိုးသမီးကိုယ်စားလှယ်တွေကလှုပ်ဆောင်နေလို့ပြောရဲဆိုမှအဖေအမေတွေကနေပြီးတော့မှထောက်ခံအားပေးတဲ့ဟာကတော်တော်များရှိကြတယ်။နောက်တစ်ခုကအမျိုးသားကနေပြီးတော့မှထောက်ခံအားပေးကြတယ်ဆိုတဲ့ဟာလေးအဲ့ဒါတွေကသူတို့ရဲ့ဒီလွတ်တော်ကိုယ်စားလှယ်အနေနဲ့လှုပ်ဆောင်မဲ့အလုပ်တွေမှာအင်အားဖြစ်ဖြစ်တဲ့ဆိုတဲ့ဟာမျိုးလေးတွေ့ရတယ်ပေါ့နော်။နောက်ထပ်တစ်ခုကတော့ဒါ Asia Development Asia Foundation ရဲ့ဟာကိုပဲကျွန်တော်ပြန်ပြီးကိုကရလို့ရှိရင်ဝန်ထမ်းကြီးကောင်းတာကအမျိုးသမီးလွတ်တော်ကိုယ်စားလှယ်တွေကိုမဲမပီးကြတာကအမျိုးသမီးမဲဆန္ဒရှင်တွေဖြစ်နေတာပဲ။မဖြစ်လို့လဲဆိုတော့သူတို့ကအမျိုးသမီးမဲဆန္ဒရှင်တွေကသူတို့အတွေ့အထဲမှာပုံမှန်ကျွန်တော်တို့တမယူကြရှိနေတဲ့ဟာတွေကအမျိုးသားလွတ်တော်ကိုယ်စားလှယ်တွေကဒါလည်းအမျိုးသမီးတွေပူဆွမ်းဆောင်နိုင်နေဆိုတဲ့ဟာလေးကအဲ့ဒါမျိုးတွေ့ရှိနေရပါတော့။အဲ့တော့နောက်ဆုံးအချက်လေးပြောရရင်ဒီ30ရာခိုင်နှုန်းအထိဖြစ်လာဖို့ဆိုရင်ပထမဆုံးတော့ဒီမဲဆန္ဒရှင်အမျိုးသမီးတွေအနေနဲ့အမျိုးသမီးတွေရုံကြည်မဲပေးဖို့လုပ်မယ်။နောက်စနစ်တွေထဲမှာလည်းကျွန်တော်တို့အမျိုးသမီးတွေရဲ့ဆုံးဖြတ်နိုင်ခွင့်စွန့်ရည်ဒီဟာတွေအကုန်လုံးအမျိုးသားအနေနဲ့တန်းတူဖြစ်နေပါရဲ့နဲ့ကန့်သက်ခံရတဲ့ဟာတွေချော့ချနိုင်ဖို့လုပ်မယ်။အဲ့ဒါတွေကိုပူရောမှချော့ချနိုင်ဖို့လုပ်ရဲဆိုတဲ့ဟာလေးပြောချင်ပါတယ်။ပြီးနောက်အဆုံးပိတ်လေးကတော့ဒါတော့ဟို2010ကောဒီ2015မှာရွေးကောက်ပွဲတွေမှာကြီးလိုက်လို့ရှိရင်အမျိုးသားပညာတက်တဲ့လွတ်တော်ကိုယ်စားလှယ်တွေထက်အမျိုးသမီးပညာတက်တဲ့လွတ်တော်ကိုယ်စားလှယ်တွေကရခိုင်နှုန်းပုံများပါတယ်။အဲ့ထက်မှမှပွဲရအဖြစ်ပွဲလုံးဒီဂရီတွေကဟိုအမျိုးသား
ပွဲရကိုယ်စားလှယ်ထက်ပုံများတယ်ပေါ့နော်။စွမ်းဆောင်ရည်ဆိုလို့ရှိရင်လည်းအမျိုးသမီးတွေကအမျိုးသားတွေနဲ့တန်းတူတချို့လူဆိုလို့ရှိရင်တန်းတူထက်ပုံလို့မှလုံဆောင်နိုင်တဲ့ဟာတွေရှိတယ်ပေါ့။အဲ့တော့အချို့ပြောလို့ရှိရင်တော့အမျိုးသမီးမက်ဆန်နိုင်ရှင်တွေကိုယ်တိုင်ကအမျိုးသမီးကိုယ်စားလှယ်လောင်းတွေအပြေးပါစနစ်ကနေပြီးတော့မှအမျိုးသမီးတွေအတွက်ပုံပြီးတော့မှဖြစ်နိုင်တဲ့ခုနကဆိုကြောင်းစနစ်ရခိုင်နှုန်းအထိ73ရခိုင်နှုန်းအထိတက်လာပြီး30ရခိုင်နှုန်းအထိဖြစ်အောင်ကျွန်တော်လုံဆောင်နိုင်ဖို့အတွက်စနစ်တွေထပ်ပြီးတော့မှချက်ထွင်ပေးပါပြည်နိုင်ငံရေးပါတီတွေကနေပြီးတော့မှအမျိုးသမီးတွေခေါင်းဆောင်နိုင်တဲ့နေရာတွေအတွက်ကိုတော်တော်များလက်ဆောင်ပေးပါလို့ပြောချင်ပါသေးတယ်ဟုတ်ဟုတ်ကျေးဇူးအပေါ်သုံးသက်ပြရတဲ့အရာအရင်ကောင်းတယ်ဆိုတော့ဟိုအမကိုပြန်လက်ပေးချင်တာကဒီအမဒီလွတ်တော်ကိုယ်စားလှယ်ဖြစ်သွားတဲ့ခါမှာပေါ့နော်ဒီလွတ်တော်ထဲမှာအာဒီဆွေးနွေးတဲ့ဟာရောဥပဒေတွေဆိုတင်တွင်းတဲ့ဟာရောမျိုးကမင်းမြန်တဲ့ခါမှာတော့ဘယ်လိုမျိုးဟိုအမျိုးသမီးတွေကိုသူတို့ပန်းပိုးတာရှိလဲဘယ်လိုမျိုးအမျိုးသမီးကိုဘယ်လိုမျိုးခွဲခြားမှုတွေရှိလဲအဲကျွန်တော်တို့ကတော့ဒီလွတ်တော်မှာဆိုလို့ရှိရင်တော့ဒီကအစိုးတင်တွင်းတာတို့မိခွန်းတင်တွင်းတာတို့ဆိုတော့ဥပဒေပြုတာတို့ဆိုတဲ့နေရာမှာတော့ဒီကအမျိုးသားအမျိုးသမီးအနေနဲ့အဲခွဲခြားတာတော့မရှိဘူးပေါ့နော်လွတ်တော်ကိုယ်စားလှယ်တယောက်ကအရေးချင်းရှိရှိတယ်လို့သူကလုပ်လို့ရတယ်လောက်ပိုင်ခွင့်ရှိတယ်ဆိုတော့အနေအထားလေးတွေရှိတယ်ပေါ့နော်ဒါပေမဲ့ပြင်နေရမှာလေလို့ဆိုလို့ရှိရင်တကယ်တမ်းအလုတ်လုတ်တဲ့အချိန်လေးမှာတို့အခွင့်ရရတဲ့အချိန်မှာတို့ဆိုလို့ရှိရင်တော့အမျိုးသမီးကအမျိုးသားထက်ပိုပြီးတော့နေပါပြီးတော့ရတဲ့ဟာတွေရှိတယ်ပေါ့ဥပမာဒီနိုင်ငံခြားတွေကဒီတွားရတာတို့ပေါ့နော်အနောက်ပြီးတော့ပညာသင်လေ့လာရတာတို့တင်နန်းတွေကဒီတက်ရတာတို့ပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်တော့အမျိုးသမီးတွေရဲ့အမျိုးသမီးတွေထက်အမျိုးသားတွေကိုပိုပြီးတော့ဦးစားပေးတဲ့ကိစ္စရက်တွေရှိတယ်နောက်ပြီးလို့ရှိရင်ဆိုလွတ်တော်ကော်မတီတွေပေါ့နော်လွတ်တော်ကော်မတီဆိုလို့ရှိရင်15ခုလောက်ရှိလိုက်လို့ရှိရင်12ခုလောက်ကအမျိုးသားတွေကဥက္ကဋ္ဌဖြစ်တယ်ပေါ့အတွင်းရင်းမှုတွေကလည်းအမျိုးသားတွေပဲပေါ့အမျိုးသမီးတွေကနေတယ်ပေါ့နော်အဲ့လိုမျိုးတွေအဲ့မျိုးနေရာတွေမှာရှိတယ်အဲ့ဒါတို့လက်တွဲခေါ်ပြီးဖို့လိုအပ်တယ်ပေါ့ဒါပေမဲ့ကျမပင်နေရာမှာအတာချက်သွားပြင်နေလို့ဆိုတော့အမျိုးသမီးတွေကလွတ်တော်တွင်ရောလွတ်တော်ပြင်ပမှာအမျိုးသမီးအတာချက်ကပို့ပြီးတော့ကောင်းတယ်အဲဒီအမျိုးသမီးတွေကအတူမှာ soft power ရှိရပါတော့ soft power ရှိတော့လွတ်တော်မှာအမေခွန်းတင်တွင်းတာအစိုးရတင်တွင်းတာဆိုတဲ့အချိန်ကျတော့သူက soft power ကိုတုံးတက်တယ်အဲတချို့ဆိုလို့ရှိရင်လွတ်တော်မှာလေကိုကပြောလို့မရဘူးဆိုတော့အချိန်မှာအပြင်မှာပေါ့နော်ကိုကဥပမာကျမတို့ဆိုလို့ရှိရင်တက်ကတက်တက်ကအာဒီမြေတွေတင်းတဲ့ကိစ္စရက်တို့အာနောက်ပြီးလို့ရှိရင်ဝန်ကြီးဌာနကတချို့ကိစ္စရက်တွေလွန်လွန်ကျွတ်မှားနေတဲ့ကိစ္စရက်တို့ဆိုတော့ကျမတို့လွတ်တော်ထဲမှာတော့ပြောတာနည်းနည်းခက်တယ်ဘာလို့လဲမပြောရတာခက်ခါကြတော့ကျမတို့ဘလို့လို့ရလို့ဆိုရင်အဲအဝန်ကြီးဌာနတွေတော့ပါเนาะတတ်တတ်ထဲကလွတ်တော်အဲတတ်ထဲကအာဒီတက်မတော်ကကိုရေးဦးစီးချုပ်တို့နာနာတာလာတို့ကျမတို့ကတွားတယ်တွားပြီးလို့ရှိရင်အကူညီတောင်းတော့တရေတက်တိတ်ကြီးကိစ္စရက်တွေကဒါတောင်းသူနဲ့ဓမ္မရုပ်အတွက်အရေးကြီးပါတယ်ဒူတို့မှဒီနေနေမြေကြီးဒီမြေကြီးပြန်မရဘူးဆိုရင်တာတမီဆောက်နေရေးတိခက်မဲ့ပညာတင်ထောက်ပံ့ဖို့အတွက်ကိုခက်မဲ့ဟောနောက်ပြီးလူအရင်းမြစ်အတွက်ကိုခက်ခဲပါမယ်ဒါတွေကိုပြန်ပေးပါဆိုတော့ကျမတို့အနှုနီးနဲ့တော့ပြောရတယ်ပေါ့နော်အဲ့မျိုးအနှုနီးနဲ့ပြောတဲ့အချိန်မှာကျမတို့ကပြန်ရခဲ့တာတွေရှိတယ်ပေါ့ကျမဆိုလို့ရှိရင်တော့တော်တော်များများပြန်ပြီးတော့ရခဲ့ရပေါ့နော် DM ကြီးနဲ့ပတ်သက်ပြီးတဲ့ကိစ္စရဲ့နောက်ရင်းချင်းရင်းနဲ့ပတ်သက်တဲ့ကိစ္စရဲ့ဆိုတော်တော်များများကျမတို့ကလုံနိုင်ခဲ့တယ်ပေါ့နော်အဲ့ကျမတို့ဒီမြေကိစ္စဆိုလို့ရှိရင်တကယ်ထူးဆန်းတာကတက်ကိစ္စတွေဒီကြဲပဲကျမတို့လုပ်ခဲ့တဲ့ကိစ္စရဲ့မှာဆိုလို့ရှိရင်အပြည့်ရတာ832ဧကတော့မှာကျမတို့ကပြန်ရခဲ့တယ်အဲ့ဒါတက်တော့အရှိ832ဧကဆိုလို့ရှိရင်အဲတကယ်တမ်းပြန်တော့စဉ်းစားကြည့်လွတ်တော်ထဲမှာအဆိုတင်တွင်းတဲ့လူတွေနဲ့လွတ်တော်ထဲမှာပြောတဲ့လူတွေနဲ့ဆိုလို့ရှိရင်တို့လွတ်တော်မှာတပြောတယ်ဆိုရင်ငါတိတ်ခါချတယ်ပေါ့တဘောပါတော့เนาะအဲတက်ကိုင်းကတိတ်ခါချတယ်ဆိုသူတို့ပြန်ပြင်းပြင်းထန်ထန်ပြန်ပြီးတော့တုံ့ပြန်တယ်ပြန်ပြီးတော့ပြောတယ်ဒါပေမဲ့အဲ့ဒီထဲမှာဟိုကြီးဌာနရဲ့တော့ပြီးတော့ညှိနှိုင်းလာတော့အမြင်တမ်းတွင်းစီမှာတော့ပြီးတော့အကူညီတောင်းလာတော့ကောက်ွယ်ဦးစီးချုပ်စီမှာတော့ပြီးအကူညီတောင်းလာတော့ဆိုလို့ရှိရင်အဲ့မျိုးတွေတော့လုတ်လိုက်တဲ့အချိန်မှာဆိုလို့ရှိရင်သူတို့ကပြန်ပြီးတော့ကြည့်ပေးတယ်အမှုရင်းတော့အေးအဆွေပေးနေရလဲပေါ့အတက်နိုင်ဆုံးကပေးနေရမှာပါရှိလဲအဲဆိုလို့ရှိရင်ကျမတို့ကနေမြေကိုပြန်လာရတယ်ကွင်းစင်းရတယ်ဒီလောက်ကတော့ကျမတို့ပြန်ပေးပါဒီလောက်ကတော့ဘာတွေဖြစ်နေလဲဆိုတဲ့ကိစ္စရက်တွေပေါ့နော်အဲကျမဆိုရင်အဲ့မှာအဆိုပြုတ်ခဲ့တာဆိုရင်ဥစားဧကပေါင်း2000ကျော်တယ်2800ကျော်တယ်ပေါ့ဧကပေါင်းအဲ့ဒီဧကပေါင်း2800ကျော်တဲ့အချိန်မှာ2500လောက်မှသူတို့ပြန်ပေးပါမယ်ဆိုပြီးတိကျဖို့ပြုတ်တယ်2500အဲဒါမဲ့တက်ကနေအဲ့လောက်ပြန်မပေးဘဲနဲ့ဘယ်လိုမျိုးတော့ဖြစ်လို့ဆိုတော့2015ရွေးကောက်ပွဲပြီးတဲ့အချိန်မှာကျမကမနိုင်ဘူးမနိုင်ခကြတော့ညီမလေးရဲ့ပေါ့အဲ့အချိန်ကညီမလေးကတိကျဖို့ပြုတ်ခဲ့တာခြားလူကတိကျဖို့ပြုတ်ခဲ့တာမဟုတ်ဘူးပေါ့နော်အာခြားလူကတိကျဖို့ပြုတ်ခဲ့တာလည်းမဟုတ်ဘူးပေါ့အဲ့ဒါကြောင့်အဲ့ဒီရဲ့အဲ့ဟာကတော့သူတို့ပြန်မပေးနိုင်တော့ဘူးပေါ့နော်တခြားဟာတွေသူက
တိယပေးပြီးတိယပေးပြီးဒါမှမဟုတ်တချို့ဟာတွေသူတို့ကပြန်ပေးခဲ့တဲ့ဟာတွေရှိရဲသူတို့ပေးနိုင်တဲ့အတိုင်းအတာတွေထဲကနေဆိုတောင်းဘူးလေဓမ္မဆယ်ဦးစာလောက်ပေးပါတယ်ပေါ့ဒါဘလောက်လောက်ပေးပါလဲဆိုဒီစက်ကနေအဲဆုံးတော့တည်းနေဆိုရင်ကျွန်တော်943ဧကပါတော့ပြန်ပြီးတော့ရခဲ့တယ်တက်တက်ကပြန်ပေးခဲ့တဲ့ဟာပေါ့နော်အဲ့နောက်ပြီးလို့ရှိရင်ဆိုတစ်တော့ကျိုးပိုင်းကနေပဲဖြတ်ပေးခဲ့တယ်ဆိုတာ288ဧကပေါ့နော်အဲ့ဒါတော့ဝင်ကြီးဌာနကနေပြန်ပြီးတော့လုတ်ပေးခဲ့တယ်တော့အစိုးရကတော့တုံရတထမ962ဧကပေါ့ဒါအစိုးရကနေပြန်ပြီးတော့ပေးခဲ့တယ်စုစုပေါင်းရတာ832ဧကကျွန်တော်ပြန်ရခဲ့တယ်အစိုးပြူတာက2600ကျော်ဒါမဲ့ရခဲ့တာက832ဧကပေါ့နော်အဲ့ဒါတွေကပြောရလို့ရှိရင်ပမာဏကတော်တော်လေးနည်းတယ်လို့ဆိုပေမဲ့လည်းတလောက်ကိုကျမတို့ကလုံနိုင်ခဲ့ခြင်းကဆော့ပါပါကိုပုံတဲ့အတွက်ကြောင့်လွတ်တော်မှာပြောတာမဟုတ်ဘူးလွတ်တော်မှာပြောလို့ရှိရင်လားဒါမပေးနိုင်ဘူးဒါမလုံနိုင်ဘူးပေါ့တစ်တော်ချိုးဝိုင်းကိစ္စကတော့ကျမလွတ်တော်မှာပြောခဲ့တယ်တစ်တော်ချိုးဝိုင်းကတရုတ်ဝင်ဝင်ကြီးဌာနကပေးဖြတ်ပြီးမှရမှာမို့လို့တက်ခါခါကြတော့ကျမလွတ်တော်မှာမပြောဘူးတချို့တလီတော့တင်တယ်ဒါမဲ့တချို့ကတော့တက်ထဲမှာကိုတွားပြီးတော့ညှိနှိုင်းဆွေးနွေးမှုတွေကျမတို့ကလုပ်ခဲ့တယ်ဆိုတော့အနေထားကြောင့်ကျမတို့ပြန်ရခဲ့တယ်အဲ့ဒါကြောင့်ကျမတို့ကအမျိုးသမီးကိုအားပေးချင်တယ်အမျိုးသမီးအနေနဲ့ဆိုလို့ရှိရင်တော့တကယ်တမ်းတော်တော်ထဲကိုရောက်ပြီးဖြစ်စေမရောက်ပြီးဖြစ်စေကိုယ့်ရဲ့ဒီ hard power ကို soft power ကိုကိုကတုံးဖို့ပေါ့ဒီ soft power အမျိုးသမီးရဲ့ soft power တစ်ခုကဒီအမျိုးသားတွေထက်ပေါ့နော်ဘလို့ဖြစ်အဆ50လောက်တော့ပို့ပြီးတော့တုံးနိုင်တယ်အဆ50လောက်ပို့ပြီးတော့အလုံးလုံးလို့ရတယ်ပေါ့အဲ့ဒါကြောင့်ဒီခုတက်လာမယ်လွတ်တော်ကိုစလေတွေနောက်အခုရွေးကောက်ပွဲဝင်တဲ့အဲမျိုးသမီးတွေကိုကျွန်မကအဲ့ဒီကိစ္စရက်တွေနဲ့အားပေးမှုပြုချင်တယ်ပေါ့နော်ဆိုတော့ခုနကန်ဒီဒိတ်မရွေးခင်မှာမျိုးသမီးနိုင်ငံရေးမှာရောငင်းချင်ရေးမှာပါဝင်မှုအခြေအနေကမလေးပြည်နယ်နဲ့အခုအဲကိုစလေလောင်းဝင်ရွေးတဲ့ခါကျတော့ဒီအဲအဲ့ဒီကိုခမမီတလောက်ဖြစ်လာမလားပေါ့အဲ့ဒါလေးနည်းနည်းသင်ပေးပါဘာဟုတ်ကဲ့ရှင်ဟုတ်ကျွန်တော်တို့ဒီကျွန်တော်ရေကောက်ပွဲကိုမဝင်ခင်ကိုကရိုးရိုးပြည်သူတက်မှန်ပြည်သူတယောက်အနေနဲ့ပဲရှိနေခဲ့လို့ကတော့ဒီအမျိုးသမီး percentage ကနိုင်ငံရေးမှာပါဝင်မှုအားနည်းတယ်ဆိုတာကျွန်တော်တို့လေးလာသိရှိမှုတွေရတွေ့ရတယ်ကျွန်တော်တို့ဒီအနည်းဆုံး30%ခန့်လုံးလို့ပြောပေမဲ့လည်းကျွန်တော်တို့အနည်းဆုံး30%ခန့်လုံးဆိုတာကကိုတော်တခုအနေနဲ့ပဲရှိနေပြီးတော့မှတကယ်အိပ်ပတ်အနည်းဆုံး30%ခန့်လုံးတော့ပြည်မြောင်ကျွန်တော်တို့မဖြည့်ဆွနိုင်ခဲ့ဘူးပေါ့နော်ဒါအမျိုးသမီးတွေရဲ့လူအချက်လေးဖြစ်နိုင်တယ်လို့ကျွန်တော်တို့အမျိုးသားတွေဘက်ကဆွဲခေါ်ပေးမှုအားနည်းတာမျိုးလေးဖြစ်နိုင်တယ်တခြားသောတရားဥပဒေအဖက်ကနေမူဝါဒဘက်ကနေအားနည်းမှုတွေလည်းဖြစ်နိုင်ပါတယ်အဲ့တော့ကြောင့်မို့အခုလက်ရှိမှာကျွန်တော်တို့ဒီငိမ့်ဆိုင်ရေးဖြစ်စင်မှာကိုအထူးကပြောမယ်ဆိုရင်ကျွန်တော်တို့ပထမဆုံး UPDGC အချို့ဆွေးနွေးပွဲမှာဆိုရင်ကျွန်တော်တို့ဒီအမျိုးသမီးကသူတို့ကော်မတီမှာဆိုရင်48ရောက်ထင်မှာမှာကျွန်တော်အမျိုးသမီး100ပဲပါတယ်ဆိုတာကျွန်တော်တွေ့ရတယ်ပေါ့ဒီလိုငိမ့်ဆိုင်စကားဝိုင်းလုပ်မဲ့ကော်မတီတစ်ခုထဲမှာနောက်ပြီးတော့ဆိုကျွန်တော်တို့ဒီပထမဆုံးငိမ့်ဆိုင်ဆွေးနွေးပွဲမှာဆိုရင်ဒီအမျိုးသမီးတွေက900ခိုင်နှုန်းပဲပါတီးတွေဆိုကျွန်တော်တွေ့နိုင်တယ်ပေါ့နော်နောက်တစ်ခါမှကျွန်တော်2016မှာ900ခိုင်နှုန်း2019မှာကြတော့ကျွန်တော်တို့1900ခိုင်နှုန်း2018မှာခါရကျွန်တော်2200ခိုင်နှုန်းအဲ့လိုမျိုးတိုးလာတော့ကျွန်တော်တွေ့ရတယ်ဒါပေမဲ့တိုးလာတာကကျွန်တော်တို့ဒီလိုညီညီမမျှတိုးလာတာမဟုတ်ဘူးကျွန်တော်တို့လူရှင်တဲ့ပမာဏရဲ့အထိတိုးလာတာမျိုးမျိုးမဟုတ်ဘူးဒီလိုမျိုးကျွန်တော်ကြည့်ရှင်အားဖြင့်တိုးလာတာမှန်ပေမဲ့လည်းကျွန်တော်စီမှာအခက်ခဲရှိနေတုံးပဲကျွန်တော်တို့ဒီ system အရာကျွန်တော်တို့မှာအားနည်းချက်တွေရှိနေတုံးပဲဆိုတော့ကျွန်တော်တို့တွေ့မြင်နိုင်နေပေါ့အဲ့တော့ကြောင့်မို့အမျိုးသမီးပုံကြီးပါဝင်လာဖို့အတွက်ကျွန်တော်တို့လုပ်ပြီးရှင်နေနောက်ပြီးတော့မှကျွန်တော်တို့ဒီနိုင်ငံကြီးမှာပါဝင်လာဖို့အတွက်လည်းကျွန်တော်တို့တုံးတုံးဖက်ပေါ့ဒီ CSO ဖက်ကလည်းအားကောင်းမယ်ကျွန်တော်ဒီလွတ်တော်ထဲမှာလည်းအားကောင်းမယ်လွတ်တော်ပြင်ပမှာရှိရဲဒီမိဘပြည်သူတွေမင်းဆလာရှင်တွေအနေနဲ့လည်းအားကောင်းပြီးတော့မှအမျိုးသမီးလွတ်တော်ကိုယ်စားလှယ်တွေကိုဒီထိပ်ပိုင်းနေအောင်ထိတ်ရှင်အားဖြစ်ပေါ့ဒီ operation ဘိုင်းမှာလည်းပုံပြီးအမျိုးသမီးတွေပါဝင်လာနိုင်မယ်လို့ကျွန်မယုံကြည်ပါတယ်။အဲ့တော့ကြောင့်မို့ပေါ့ကျွန်တော်တို့ဒီ2020ရွေးကောက်ပွဲမှာလည်းအမျိုးသမီးလွတ်တော်ကိုယ်စားလှယ်တွေကိုမေးပေးဖို့လည်းကျွန်မပြောရှင်ပါရရှင့်။နောက်တစ်ခုအနေနဲ့ဆိုရင်တော့ကျွန်တော်တို့ဒီကိုယ်စားလှယ်အခုဝင်ရောင်းရှင်ပိုင်းနေရဲ့အတော်အတွင်းမှာကျွန်မကလာမဲနိုင်ခဲ့မယ်ဆိုရင်တော့ဒီအမျိုးသမီး percentage ပုံပြီးပါဝင်လာဖို့လည်းကျွန်မလုပ်နိုင်မယ်။နောက်တစ်ခုအနေနဲ့ဆိုအမျိုးသမီးတွေအခွင့်အရေးပေါ့နိုင်ငံရေးဖြစ်စင်မှာဖြစ်ဖြစ်ဘာဖြစ်ငင်းချင်းဖြစ်စင်မှာအမျိုးသမီးပါဝင်မှုနည်းနေတဲ့အတွက်ကြောင့်မို့ကျွန်မတို့ဒီနိုင်ငံရေးစကားဝိုင်းနေငင်းချင်းရေးဆွေးနွေးမှုတွေမှာကျွန်မတို့အမျိုးသမီးတွေအတန်ပုံမပါလာဘူးအဲ့တော့ကြောင့်မို့ကျွန်တော်ဒီအမပြောတဲ့ soft power ပေါ့နော် soft power လိုအပ်နေရအောင် soft power ရဲ့ခံနာယူကျွန်မတို့မေ့နေခဲ့တဲ့အတွက်ကြောင့်မို့ကျွန်တော်ငင်းချင်းဖြစ်စင်ပုံပြီးမှကြာနေရလို့လည်းကျွန်မမြင်နေပေါ့အဲ့တော့ကြောင့်အမျိုးသမီးပါဝင်လာရှာဖြစ်ကျွန်တော်နိုင်ငံကြီးလည်းပုံပြီးငင်းချင်းချင်းဖြစ်သွားမယ်ငင်းချင်းဖြစ်စင်လည်းပုံပြီးမှ sustainable ဖြစ်မယ်လို့ကျွန်မယုံကြည်ပါတယ်ရှင့်โอเคโอ้ว่าบ่ซอฟต์พาวเวอร์ดีซ่าซื้อนี่တော့အခုဘလို့မျိုးမင်လဲအခုကျွန်တော်တို့ဒီတိုင်းနယ်လေးနဲ့ကင်ခွဲစီချင်းချင်းတွေကစကားပြောတဲ့ခါမှာအလို့သဘောပြောတော့ပို့ပြီးတော့ထိရောက်တယ်လို့ပြောကြတော့เนาะဆိုတော့ဒီအမျိုးသမီးတွေလည်းဒီလိုမျိုးချင်းကပ်ပြီးတော့มาซอฟต์พาวเวอร์တုံးပြီးတော့มาနိုင်ငံရေးထဲမှာပို့ပြီးတော့အောင်မြင်တယ်လို့ပြေယုံကြည်ကြပါဘောအခုဘလို့မျိုးမင်လဲနေတာဟုတ်ကဲ့ဗျခုနကကျွန်တော်ဒီကမ္ဘောဒီးယားဥပမာလေးပါเนาะကမ္ဘောဒီးယားမှာကျွန်တော်ဒီ
ဒါနိုင်ငံနဲ့ဟိုဘောလူတူလှုပ်ရှားမှုလောက်ကြတယ်အဲ့ချိန်မှာအမျိုးသားတွေဥဆောင်ပြီးလှုပ်ရတယ်ဆိုလို့ရှိရင်အချမ်းဖက်ဖြစ်ခွဲခံရမှုကရခိုင်လုံးပုံများတယ်အမျိုးသမီးတွေနဲ့ဥဆောင်ပြီးလှုပ်တယ်လို့ပြောလို့ရှိရင်အဲ့နေရာတွေမှာအချမ်းဖက်ဖြစ်ခွဲခံရမှုရော့ကျသွားတဲ့အပြင်မှာညီနိုင်တဲ့ rate ကညီနိုင်ပြီးတော့မှလိုချင်တဲ့ rate ရတယ်ဆိုတဲ့ဟာကဟိုသူတွေနားနေနဲ့ထွက်ထားတယ်ပေါ့နော်အဲ့တော့အမျိုးသမီးတွေလို့ပြောရဲဆိုတဲ့အချိန်မှာကျွန်တော်ခုနဒါအမျိုးသမီးအမျိုးသားလို့ပြောနေဆိုတော့ဒီလက်ရှိမှာတော့အမျိုးသားတွေကဒီအမျိုးသမီးတွေထက်ကိုပိုပြီးတော့မှဟိုဟာဆုံးဖြတ်ပိုင်ခွင့်တွေပါရနေတာဖြစ်နေတဲ့အတွက်ကြောင့်ပေါ့နော်အဲ့တော့တစ်ဖက်ပြောလို့ရှိရင် software လို့ပြောရဲဆိုမှာအမျိုးသမီးတွေအနေနဲ့ကကျွန်တော်ထက်ပိုပြီးတော့မှဟိုခုနအာနာဂျက်တွေရှိနေရမှာပဲမဟုတ်အာတာဂျက်တွေအနေနဲ့ခုနမောက်နောင်းလို့ပြောရတဲ့အချိန်မှာကျွန်တော်မမြင်တဲ့ဟာမျိုးလေးတွေအများကြီးပေါ့အမျိုးသားတွေကတော့အများအားဖြင့်အဲပြောလိုက်မယ်ဆိုလိုက်မယ်လတော်ရမှာအမရရင်ပြောလိုက်မယ်မရဘူးဆိုလို့ရှိရင်လည်းမရဘူးဥပဒေရပေါ့ဒါပေမဲ့ဘလုံနီလာနဲ့သွားမယ်ဆိုတဲ့ဟာကြီးတဲကတော့တခြားရိတ်တန်ဆိုလို့ရှိရင်မြေကြီးတွေကပူပြောမှဟိုပူပြောမှအတတ်ကျက်လေးရှိမယ်ပေါ့နော်ပြီးတော့ကွာ software လို့ပြောတဲ့အထက်မှလည်းတကယ်တမ်းကျွန်တော်ဆွေးနွေးကြပြီးငင်းခုန်ကြပြီးပြောကြပြီးပြောလို့ရှိရင်ဒီမြေသမီးနဲ့အမျိုးသားဆွေးနွေးငင်းခုန်ကြပြီးပြောလို့ရှိရင်မြေသမီးတွေကပူပြောမှပြောနိုင်တယ်ဆိုတဲ့ဟာလေးလေးအာဒါအကြအဖြစ်တွေ့ရတယ်ပေါ့နော်အာနောက်တစ်ခုကတော့ software လို့ပြောတဲ့အထက်မှဟိုပေါ့ဒါကြောင့်နောက်ထပ် soft power ဆိုတာတစ်ခုလက်ရှိဒီလွတ်တော်နိုင်ငံရေးအခင်းကျင်းထမ်းမှောက်မြို့သမီးတွေနဲ့ပတ်သက်တဲ့မူဝါဒရေးအထက်မှာကျွန်တော်နောက်ထပ်ထပ်ပြီးတော့မှဒီမြို့သမီးပို့ပြီးပူပေါင်းပါဝင်နိုင်အောင်ပို့ပြီးတော့မှပါဝင်ခွင့်ရအောင်လို့မူဝါဒရေးအထက်မှာပြင်ဆင်ခြင်းနဲ့ဥပမာဆိုရင်လွတ်တော်ကိုယ်စားလှယ်တယောက်ဖြစ်သွားတဲ့ဆိုလို့ရှိရင်ဒါကိုစားပြုထားတဲ့နေရာတွေသွားတော့မယ်အဲ့မှာပထမတစ်ချက်ကအိမ်တော်မရှိတော့ပြင်တာမရှိဘူးအင်းအောင်ရှိရကလေးရှိရဒါမှမဟုတ်လုံနေတလားနဲ့ကိုယ်ဝင်ရှိလာတယ်သူပြောလို့ရှိရင်အဲ့နဲ့ပတ်သက်လို့ကအမျိုးသမီးတွေအတွက်ကိုဘယ်လောက်ထိဟိုဟာအစိုးရကနေဘယ်လောက်ထိလုပ်ပေးထားလဲပေါ့နော်နောက်တစ်ခုကအခုလွတ်တော်ကိုယ်စားလှယ်အနေနဲ့လွတ်တော်ကိုယ်စားလှယ်လောင်းနေအနေနဲ့ကိုသက်ဆိုင်ရာဒေသတွေကိုအမျိုးသမီးတယောက်ပဲသွားတဲ့ခါကြလို့ရှိရင်ဘယ်လောက်ထိလုံခြုံမှုရှိလဲပေါ့အဲ့လုံခြုံမှုပုံမှာဘယ်လောက်ထိအားခံနိုင်လဲအစိုးရတော့လည်းကောင်းသက်ဆိုင်ရာလက်နက်ကန်ဖွဲ့စည်းတော့လည်းကောင်းတက်ကတော့လည်းကောင်းနောက်တစ်ခုကနောက်ထပ်တစ်ခုစင်ကော်မှုကအရင်များတဲ့ဟာလွတ်တော်အမျိုးသားလွတ်တော်ကိုယ်စားလှယ်တယောက်ကတက်တဲ့တေတာတော့ညာနဲ့တကောင်ရင်ပဲဖြစ်ဘူးမှာပါမပြောဘူးအခမ်းမတင်လို့ဟိုသူ့ကိုပြောလိုက်ကောင်အဲလွတ်တော်ကုစလေဟိုသွားပြီးမှဟိုဖြစ်တဲ့နေရာဖြစ်တယ်ပေါ့ဒါပေမဲ့အမျိုးသမီးလွတ်တော်ကုစလေတောင်းနေတဲ့ကအချိန်မတော်ကြီးသွားလို့လည်းအဆင်မပြေဘူးပါတီတွေကလူနဲ့တွားလို့ရှိရင်လည်းဒီပုံမှာကကျွန်တော်တို့ထုံးမှန်းစင်လာတဲ့အမြင်တွေအရာကဟိုဘယ်လိုပြောမလဲဒီပုံမှာကန့်တန့်နေရတဲ့ဟာရှိရဥပမာသွားပြန်ပြီလေနာဘယ်သူမျိုးတော့တွားလိုက်ပြန်ပြီဒီဟာကကိုကမဖြစ်မနေလောက်ရတော့မယ်အာမင်းအမ်နောက်မှဖြစ်ပြီးတော့မှကွာညအချိန်သွားစရလားအဲ့ဒါအမျိုးသားတွေဖက်ကပေါ့ဒီကွာတွေရောကန့်တက်နိုင်တဲ့ဟာရှိတယ်ပေါ့နော်ဒါကတော့ထုံနှင်းစင်လာရဖြစ်တဲ့ဟာလေးပေါ့အဲ့တော့ခုနအမျိုးသမီးတွေရဲ့ soft power ကလည်းတကယ်ရေးကြီးလို့ဒီဟာကိုများများပါဝင်လာလို့ရှိရင်ကျွန်တော်တို့နိုင်ငံရေးမှမဟုတ်ဘူးအခုကဒီနိုင်ငံထဲမှာဖြစ်နေတဲ့နိုင်ငံရေးတခုလည်းပြောနေတာတကယ်တမ်းကအမျိုးသမီးတွေရဲ့ soft power ကကျွန်တော်တို့ဒီဖက်နိုင်ငံနဲ့ခုဖက်နိုင်ငံနဲ့နိုင်ငံရေးအရာအပြိုင်လာတဲ့ဟာမျိုးတခြားနိုင်ငံနဲ့ကျွန်တော်တို့ညီနိုင်ရတဲ့ negotiation လုပ်ရတဲ့ဟာမျိုးတွေမှာကြောက်လို့ရှိရင်အမျိုးသမီးရောအမျိုးသားရောနှစ်ဖက်လုံးရဲ့စွန့်ညင်တွေကြောင့်လိုအပ်ပါတယ်အထက်မှာအမျိုးသမီးတွေပါဝင်မှုခုနပြောတဲ့30ရာခိုင်နှုန်းဒါမှမဟုတ် 30 ရာခိုင်နှုန်းထက်ပိုပြီးတော့မှပါဝင်မယ်ဆိုလို့ရှိရင်ကျွန်တော်နိုင်ငံထဲမှာဖြစ်နေတဲ့နိုင်ငံထဲမှာရှိနေတဲ့ငင်းချင်းကိစ္စပြိပခကိစ္စတခြားနိုင်ငံတွေနဲ့ပြိုင်ဆိုင်ပြီးတော့မှပြောရတဲ့ကိစ္စတွေမှာပိုပြီးတော့မှအောင်အောင်မြင်ဖြစ်နိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်ဗျ Okay ဆိုတော့ကျွန်တော်တို့ခဏရှိပါကြအမအနည်းချုပ်လေးနည်းနည်းပြောပြပါဦးဒီဒီနိုင်ငံကြီးမှာဒီခုတက်လာနေတဲ့ဒီအမျိုးသမီးတွေလည်းဟိုပါဘောเนาะသူတို့အတွက်အားတစ်ခုလေးဖြစ်သွားအောင်ပြီးတော့သူတို့ရဲ့စင်ခုံမှုတွေဖြည့်ရှင်းမှုတစုံတရာလေးရရှိသွားအောင်ဘောเนาะအမအနေနဲ့အနေနဲ့ပြောပြပါအောင်ပါတွေ့ကြုံရတဲ့အဖြစ်ခဲလေးအခုဘောเนาะကျမကတော့ပြောလို့ရှိရင်အမျိုးသမီးတွေခကြတော့ကျမပြောလို့ရှိရင်တော့ power အားကြီးရယ်ဘောเนาะနောက်ပြီးတော့ကိုယ့်ရဲ့ power ကိုအတုံးချရင်အတုံးချတလို့လုပ်လို့ရတယ်ဘောအဲ့ကြအမျိုးသမီးရဲ့ကွန့်ကိုယုံယုံကြည်ကြည်လေးနဲ့ကို power လေးကိုကိုကြီးတော့အတုံးချပါဘောနောက်ပြီးအခုရွေးကောက်ပွဲဝင်တဲ့เออสาวน้องกุสเลลองดิยุคกบวยผิดละยุคกบวยมาเอาไหนดีดอลุตอกุสเลดิบ่เนาะดูดูดิဆိုလို့ရှိရင်လည်းဒူတို့တွေအားပေးခြင်းတယ်ဗောဘာဖြစ်ဆိုအမဆိုလို့ရှိရင်ဒီဤလွတ်တော်အတွင်းကာလမှာဗောเนาะပထမဦးဆုံးစပြီးတော့ကြုံတွေ့ရတဲ့အခက်ခဲတွေကဝန်ထမ်းတွေရဲ့ခက်ခဲဖြစ်တယ်ဝန်ထမ်းတွေကပထမဦးဆုံးကိုပညာဆန်းလိုက်မယ်ဗောလွတ်တော်ကုစเลဖြစ်ရင်ဝန်ထမ်းတွေကပညာဆန်းလိုက်မယ်အဲ့ဒါဆိုလို့ရှိရင်ကိုကဥပဒေကိုနဲ့ဖတ်ထားပြဖို့လို့မဲ့အရေးကြီးဆုံးက2008ဖွဲ့စည်းပုံအခြေခံလေးဖတ်ထားရမယ်အဲ့ဒီဝန်ထမ်းတဲ့တက်ဆိုင်တဲ့ဥပဒေလေးကိုဖတ်ထားပြဖို့တင့်တယ်နောက်ပြီးလို့ရှိရင်လွတ်တော်အတွင်းမှာရှိတဲ့ဒီစီမံကိန်းဆိုင်ရာတွေကိုကိုကတည်ဖို့လိုအပ်တယ်ပေါ့ကျမဆိုလို့ရှိရင်လည်းဒီစီမံကိန်းဆိုင်ရာဆိုလို့ရှိရင်2012ကနေ2018အထိကျမကလုပ်ပြီးနိုင်နေဆိုတဲ့ဟာစရင်စရာနဲ့တွားပြီးတော့တွေ့တယ်ဗျာပြောဆိုလို့ရှိရင်2010နဲ့2012ကတော့ကျမကစရင်စရာနဲ့ထည့်ဖို့
စစ်ကူမရှိဘူးတတိမရခဲ့ဘူးပေါ့ဒါပေမဲ့2012မှာတတိယအချိန်မှာစင်းစရာတွေကောက်ထည့်တယ်စင်းစရာတွေကောက်ထည့်တဲ့အချိန်မှာတူတူဆက်ဆက်ပါထက်လာတွေ့တော့ဆိုတော့2015မှာကျမယူကောက်ပွဲမပါတော့ဘူး2019 2018မှာတို့တို့ဘာတွေထပ်ထည့်ပြီးတော့ဆိုကျမအရင်တော့ကလုတ်ခဲ့တဲ့နတ်တလာမှာပေါင်းခဲ့တဲ့လမ်းတံတားတွေကိုဆက်ပြီးတော့ထည့်ပေးတယ်နောက်ပြီးရင်ကျမတို့ဂါလိမှာလုတ်တဲ့လက်စစ်တက်အားကိစ္စရက်တွေပေါ့နော်အဲ့ဒီဟာတွေကိုလည်းတို့တို့တွေကဆက်ပြီးတော့ထည့်ပေးတယ်ပေါ့နော်တို့ရဲ့ဂတိကဝတ်အရာပြီးခဲ့တဲ့ဟာတွေရှိရဲဆိုတော့ကျမအဲ့မှာစီမံကိန်းကိုပြန်ကြည့်တဲ့အချိန်မှာငါစီမံကိန်းစုစုပေါင်း288ခုပေါ့နော်2012ကနေစပြီးတော့2018အထိပေါ့နော်နောက်ပြီးချက်တန်းပေါင်းက3000ကျော်တော့မှအာကျမတို့ကလုံနိုင်ခဲ့တယ်ဆိုရင်ဟာကုမောင်ကိုတော့မြေလုံးပြူရဟာတကယ်ညာအဲ့လိုမျိုးလုံနိုင်ခဲ့လားပေါ့လုတ်တဲ့အချိန်တော့မတည်ဘူးဒါနဲ့စင်းစရာပြန်လို့တဲ့အချိန်ကျမဟာအဲ့ဒီဟာတွေကအဲ့လောက်ထိလုံနိုင်ခဲ့ပါလားဆိုတာတွေလုံလာနိုင်တယ်နောက်ပြီးလို့ရှိရင်ဆိုကျမဆိုရင်အညချင်းရေကိစ္စရက်တွေလည်းကျမတို့ကလုပ်နိုင်ခဲ့တယ်။နောက်ပြီးဒီအမျိုးသမီးကကွယ်ဆော့ရှော့တဲ့ဥပဒေတွေပေါ်ထွက်လာအောင်လုပ်လိုက်လုပ်နိုင်ခဲ့တယ်။နောက်ပြီးတော့တက်ကိစ္စပေါ့တက်သိမ်းမီကိစ္စရက်တွေနောက်ပြီးတက်ကနေလူခွေရေးချိုးဖောက်ခဲ့တဲ့ကိစ္စတို့အဲ့ဒီဟာတွေကိုကျမတို့ကဖြေရှင်းပေးနိုင်ခဲ့တယ်။နောက်ပြီးတက်နဲ့ EAO နဲ့ negotiation ဆက်ဆက်ညီနိုင်ရေးတွေကိုကျမတို့ကလုပ်ပေးနိုင်ခဲ့တယ်ပေါ့နော်။ငါအဲ့ဒီရဲ့တန်းလုပ်ပေးနိုင်ခဲ့တာဘာကြောင့်လို့ဆိုခုဟောင်းကိုယုံကြည်မှုရှိလို့ပေါ့နော်ယုံကြည်မှုရှိတာကတစ်ချက်နောက်ထပ်တစ်ချက်ကကြတော့ကျမကဥပဒေကိုတည်ရလို့ပြောမှာပေါ့နော်ကျမကမဟာဥပဒေပွဲထီရခဲ့တယ်ဆိုတော့ဥပဒေတည်တဲ့ချိန်မှာဘယ်တစ်ခုကဥပဒေနဲ့ဘယ်လိုမျိုးဖြည့်ရှင်းမလဲဆိုတော့ကြိုတင်ပြီးတွေးတဲ့ဟာတစ်ချက်ရှိပါတယ်နောက်တစ်ချက်ကကြတော့ဒါနိုင်ငံရေးအရာပေါ့အနိုင်ငယ်ရေးအရာပေတယောက်ကတော့စစ်ဆန်ညှိနိုင်ရမယ်အဲပေတယောက်ကတော့ activist အနေနဲ့နေရမယ်ပေတယောက်ကိုခါကြတော့ဘလိုမျိုးစဉ်းစားဆွေးနွေးရမယ်ဆိုတဲ့ဟာကိုအမြဲတမ်းမတူညီတဲ့ဟာနဲ့ကိုကတွေးရတယ်အဲအမြဲတမ်း activist လုပ်မယ်ဆိုလို့လို့မရဘူးအမြဲတမ်း engagement လုပ်မယ်ဆိုတဲ့ဟာလည်းလုပ်လို့မရဘူးပေါ့ကျမတို့ကနှီးမျိုးစုံကိုတွေ့ကြုံလာတဲ့ issue ပေါ်မှာကျမတို့ကအခြေပြုပြီးတော့စဉ်းစားရမှာတွေးခေါ်ရမှာနှီးလမ်းနဲ့ပြုရမှာပေါ့နော်အဲ့ဒီအတွက်ကြောင့်အခုတက်လာမယ့်လွတ်တော်ကိုယ်စားလှယ်လောင်းတဲ့လွတ်တော်ကိုယ်စားလှယ်တွေကတကယ်တမ်းတစ်ခုခုကိုစဉ်းစားမယ်ဆိုလို့ရှိရင်တမယိုးချတဲ့ဖောက်ထွက်ပြီးတော့လည်းစဉ်းစားပြီးတော့ခုဟံကိုလည်းဥပဒေကပါယူထားပါလို့ဥပဒေအရပဲလုပ်ပါဥပဒေကိုထိမ့်သိမ်းဆောက်ရှောက်ရမယ်လူဥပဒေပြုံမယ်လူကဥပဒေကိုခုမကိုလုံချော်အောင်တော့ကိုကလုပ်ရမယ်ပေါ့နော်ဥပဒေကိုအခအကွက်ကလေးပြုတ်ပြီးတော့လူအများကိုကူညီပါလူအများကိုဆောက်ရှောက်ပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီမြန်မာနိုင်ငံထဲမှာနိုင်ငံရေးရောလူတော်နိုင်ငံရေးရောငင်းချမ်းရေးမှာရောအမျိုးသမီးတွေနဲ့တည်ကြုံရတဲ့အခက်အခဲတွေပြီးတော့မှအမျိုးသမီးတွေပူပေါင်းပါဝင်မှုတွေအခြေအနေလေးတွေကိုကျွန်တော်ဆွေးနွေးသုံးသပ်သွားတာဖြစ်ပါတယ်ခင်ဗျာဆိုတော့နောက်တစ်ချိန်မှာဘယ်လိုမျိုးခေါင်းစဉ်နဲ့ဘယ်လိုမျိုးပုဂ္ဂိုလ်တွေနဲ့ကျွန်တော်တို့ဖိတ်ပြီးတော့မှဆွေးနွေးသွားအောင်လဲဆိုတာလည်းစောင့်မျှော်ပြီးတော့မှကြီးစုပြပါအောင်ခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ Audio Jungle